အဲ့ဒီမျိုးသမီးဟာဖောက်ပြန်နေတဲ့လင်ယောက်ျားကိုတပ်ပစ်လိုက်ပြီးသူ့အလောင်းကိုဘီလက်မြေနဲ့လောင်းကအသစ်ပြင်ဆင်ထားတဲ့နေရန်ထဲမှာထည့်ပြီးပိတ်ပစ်လိုက်ပါတယ်။ရဲတွေကသူမယောက်ျားပျောက်ဆုံးနေတာကိုသိလို့အိမ်ကိုရောက်လာတဲ့အခါမှာတော့သူမကကိုဝင်ရှိနေတော့မှယောက်ျားဖြစ်သူကဖောက်ပြန်ပြီးအိမ်ကစုဆောင်းထားတဲ့ငွေတွေကိုပါယူပြီးထွက်ပြေးသွားတယ်လို့လင်ညာပြောဆိုခဲ့ပါတယ်။ယောက်ျားဖြစ်သူဘယ်ရောက်သွားလဲဆိုတာသူမမသိဘူးလို့ပြောတာကြောင့်ရဲတွေလည်းအိမ်ထဲကိုခဏတာရှာဖွေခဲ့ပေမဲ့ဘာတဲလုံးစာမှမတွေ့တာနဲ့ပြန်လှည့်သွားခဲ့ရတာပေါ့။သူမကတော့ဒီကိစ္စကြီးတစ်စက္ကန့်ရက်သွားပြီလို့ထင်နေခဲ့တာ။သူမရဲ့သားလေးမွေးဖွားပြီး၄နှစ်မြောက်တဲ့နှစ်အထိပါပဲ။တနေ့တော့တားဖြစ်သူကသူဆွဲထားတဲ့မိသားစုတပ်ပုံလေးကိုသူမလက်ထဲလာပေးပါတယ်။သူမကယူကြည့်လိုက်တဲ့အချိန်မှာတော့ထိတ်လန့်တုန်လှုပ်သွားရပါတော့တယ်။ဘာလို့လဲဆိုတော့တားဖြစ်သူဆွဲထားတဲ့ပုံတွေကနေရန်မှာလက်နှစ်ဖက်ရှိနေလို့ပါပဲ။တားဖြစ်သူကအဲ့ဒီလူဟာသူ့ရဲ့အဖေဖြစ်တယ်လို့ပြောပါတယ်။သူ့အဖေကနေရန်ထဲမှာရက်နေရင်သူကြီးပြင်းလာတာကိုစောင့်ကြည့်နေတာတဲ့ဒါကိုကြားလိုက်ရတဲ့အမျိုးသမီးဟာနေရန်ကမင်္ဂလာဆောင်တပ်ပုံကိုလှမ်းကြည့်ပြီးတကိုယ်လုံးကြက်သီးတွေထသွားပါတော့တယ်။အဲ့ဒီအချိန်ကျမှသူမလုပ်ခဲ့တဲ့အမှုပက်ကြီးပေါ့။တော့မယ်ဆိုတာကိုရိပ်မိလိုက်တာပါ။တကယ်တော့လွန်ခဲ့တဲ့၄နှစ်ကကိုဝင်ရှိစအမျိုးသမီးဟာယောက်ျားဖြစ်သူကိုသတင်းကောင်းပါဖို့ကုမ္ပဏီကိုတွားခဲ့ရကနေယောက်ျားဖြစ်သူဖောက်ပြန်နေတာကိုမမျှော်လင့်ပဲမျက်ဝါးထင်ထင်တွေ့ခဲ့ရတာဖြစ်ပါတယ်။အဲ့ဒီအချိန်ကစပြီးသူမဟာအိမ်တော်ရေးအပေါ်လုံးဝစိတ်ကုန်သွားခဲ့တဲ့ယောက်ျားဖြစ်သူပေးခဲ့တဲ့ဂတိတစ္ဆာတွေဟာအလိမ်ညာတွေဆိုတာသူမသိသွားခဲ့ပြီလေ။သူကလူများရှိမှတော့ကျင်နာတတ်တဲ့လင်းယောက်ျားကောင်းဖြစ်ဟန်ဆောင်ပြီးကြွယ်ရမှာတော့တခြားမိန်းမတစ်ယောက်နဲ့ဖောက်ပြန်နေခဲ့တာအိမ်ပြန်ရောက်တဲ့အခါအမျိုးသမီးဟာသူမယောက်ျားအကြိုက်ဆုံးကဟင်းချိုကိုချက်ပြီးအထဲမှာအစိတ်တွေခတ်လိုက်ပါတယ်ပြီးတော့ယောက်ျားဖြစ်သူကိုတိုက်ကျွေးခဲ့တာပေါ့ဘာလို့လဲဆိုတော့လက်ထက်ခွင့်တောင်းတုံးကငါတို့အိမ်တော်ရေးဟာတင်မပဲကွဲကွာရမယ်ရှင်လျက်နဲ့တော့မခွဲဘူးလို့ယောက်ျားဖြစ်သူပြောခဲ့ဘူးလို့ပါပဲမကြခင်မှာပဲယောက်ျားဖြစ်သူဟာအစိတ်မိပြီးကျမ်းပြင်ပေါ်လဲကျတည်ဆုံးသွားခဲ့ပါတယ်အဲ့ဒီအချိန်မှာအမျိုးသမီးရဲ့မျက်နှာမှာကျဉ်တဲ့ပီတိဖြစ်တဲ့အပြုံးတွေထင်ဟပ်နေခဲ့တာပေါ့ပြီးနောက်မှာတော့သူမဟာယောက်ျားရဲ့အလောင်းကိုဘီလက်မြေနဲ့လောင်းပြီးနေရန်ထဲမှာထည့်ပိတ်ပြစ်ခဲ့ပါတယ်ဒါပေမဲ့၄နှစ်အကြာမှာဒီလိုဝက်ချက်ကြီးတဖြည်းဖြည်းပေါ်လာလိမ့်မယ်လို့သူမဘယ်တော့မှမတွေးခဲ့မိပါဘူးတားဖြစ်သူအခန်းထဲကထွက်သွားပြီးနောက်အမျိုးသမီးဟာနေရန်ကိုအမြန်သွားစစ်ဆေးကြည့်ပါသေးတယ်။ဘာထူးခြားမှုမှမတွေ့ရတာကြောင့်တားဖြစ်သူရဲ့စိတ်ကူးရင်မှုလွန်ကဲနေတာလို့ပဲသူမထင်လိုက်တာပေါ့။ဒါပေမဲ့မမျှော်လင့်ပဲနောက်ရက်မှာတော့တားဖြစ်သူကမင်းညကအဖေနဲ့စကားပြောခဲ့တယ်လို့ထပ်ပြောလာပြန်ပါတယ်။အမျိုးသမီးတယောက်ကြားကြားချင်းတကူလုံးတုံ့လုံးသွားရတာပေါ့။သူမကတားဖြစ်သူကိုအဖေကဘာတွေပြောသေးလဲလို့အသေးအတန်မေးပါတော့တယ်။ကောင်လေးကဖေကနေရန်ထဲမှာအယမ်းမောင်နေတဲ့အပြင်မှာရောလင်းနေသေးလားလို့မေးတယ်လို့ပြန်ဖြေပါတယ်ပြီးတော့တားလေးလူလာမြောက်တဲ့အခါအပြင်ကိုထွက်လာခဲ့မယ်လို့လည်းပြောခဲ့သေးတယ်ဒါကိုကြားပြီးအမျိုးသမီးဟာနေရန်ကိုချက်ချင်းလှည့်ကြည့်မိပါတယ်ဒါပေမဲ့သူမယောက်ျားဟာနေရန်ထဲမှာအယိုးစုဖြစ်နေလောက်ပြီလို့တွေးမိတာကြောင့်တားဖြစ်သူရှိမှစောင့်ကြောက်ထိုင်ချပြီးနေရန်ထဲမှာလူရှိမှန်းမင်းဘယ်တော့ကတိတာလဲလို့မေးခွန်းထုတ်ပါတော့တယ်ကောင်လေးကတော့ဖေကညာတိုင်းသူ့ကိုစကားပြောဖို့လှန့်ခေါ်လေးရှိတယ်လို့ပြောပါတယ်အဲ့ဒီစကားကိုကြားလိုက်ရတဲ့အချိန်မှာတော့အမျိုးသမီးဟာဒီပြစ်လက်ဖြစ်သွားရပါတော့တယ်ဘာလို့လဲဆိုတော့လွန်ခဲ့တဲ့၄နှစ်ကတားဖြစ်သူဟာလူလောကထဲတောင်မရောက်သေးလို့ပါပဲအခုတားဖြစ်သူကအရာရာကိုတင်ယူခြင်းတဲ့အရွယ်ရောက်နေပြီဆိုတော့မူကြိုเจ้าမှာထူးဆန်းတဲ့သင်ခန်းစာတွေတင်ခဲ့ရတာဖြစ်မယ်လို့သူမတွေးမိသွားတယ်။နောက်ရက်မူကြိုเจ้าကိုတားဖြစ်သူလိုက်ပို့တဲ့အခါကျောင်းဆရာမကိုမကြသေးခင်ကတန်းထဲမှာထူးဆန်းတဲ့ဗီဒီယိုတွေပြသခဲ့တာမျိုးရှိလားဒါမှမဟုတ်ကလေးရဲ့မိသားစုဝင်လို့ပြောပြီးလာတွေးတဲ့သူရှိလားလို့လိုက်မေးပါတော့တယ်။ဆရာမကတော့မရှိပါဘူးလို့ညင်းပါတယ်။ဒါအပြင်ဒီเจ้าဟာအပြင်လူပေးမဝင်နဲ့ပိတ်ထားတဲ့เจ้าဝင်းဖြစ်တာကြောင့်ဘယ်အပြင်လူမှဝင်လို့မရဘူးလို့ဆိုပါတယ်နောက်ဆုံးတော့အမျိုးသမီးဟာရောက်ခမဖြစ်သူရှိရာလူအိုယုံကိုသွားပြီးရောက်ခမကြီးကကလေးကိုတခုခုမြောက်ပေးနေတာလားဆိုတာသိရအောင်လိုက်သွားခဲ့ပေမဲ့နာပြုဆရာမလေးကရောက်ခမကြီးဟာပြီးခဲ့တဲ့လကပဲဆုံးပါသွားခဲ့ပြီလို့ပြောပြပါတယ်အမျိုးသမီးလည်းလှည့်ပြန်မှာနာပြုဆရာမလေးကလှမ်းတာပြီးရောက်ခမကြီးမတိဆုံးခင်ကစကားတခုနဲ့ကိုပဲတဖောက်ဖောက်ယူနေခဲ့တယ်လို့ပြောပြပါတယ်အဲ့ဒါကတော့ငါသားကနေရန်ထဲကနေငါ့ကိုလှမ်းခေါ်နေတယ်အထဲမှာအရန်အေးတယ်ဆိုတဲ့စကားပါပဲအမျိုးသမီးဟာဒါတွေအားလုံးရဲ့နောက်ွယ်ကအမှန်တရားကိုတွေးမိပြီးအသေးထိတ်မတက်ကြောက်လန့်သွားပါတော့တယ်။သူမဟာအိမ်မှာကင်မရာတစ်လုံးကိုခိုးတက်ထားလိုက်ပါတယ်။ညဘက်ရောက်တော့ဖုန်းထဲကနေစောင့်ကြည့်ကင်မရာမှတ်တမ်းကိုပဲစိုက်ကြည့်နေမိတာပေါ့။မကြခင်မှာပဲတားဖြစ်သူကအဲ့ဒီနေရန်သားကိုသွားပြီးသူ့လက်ကလေးကိုနေရန်ပေါ်တင်လိုက်တာကိုတွေ့လိုက်ရပါတယ်။တားဖြစ်သူဟာနေရန်ထဲကယောက်ျားဖြစ်သူနဲ့တကယ်ပဲစကားပြောနေတာလို့သူမတန်တရားဝင်သွားခဲ့တယ်။သူမအောက်ထပ်ကိုအမြန်ပြေးဆင်းပြီးတားဖြစ်သူကိုသွားရှာပါတော့တယ်။ပြီးတော့မအိပ်ပဲအဲ့ဒီမှာဘာလုပ်နေတာလဲလို့မေးတဲ့အခါကောင်လေးကအဖေနဲ့စကားပြောနေတာလို့ပြန်ဖြေပါတယ်အမျိုးသမီးကတော့တားဖြစ်သူကမအိပ်ချင်လို့ကစားချင်လို့ညာပြောနေတာလို့ထင်ပြီးအပြစ်တင်တာပေါ့ကောင်လေးကတော့သူမလိမ္မာဘူးလို့ညင်းပါတယ်ဒါနဲ့ပဲအမျိုးသမီးကဒါဆိုမင်းဖေကိုဘာတွေပြောခဲ့လဲလို့မေးလိုက်တဲ့အခါကောင်လေးကဖေကသူ့ခြေထောက်တွေထုံနေပြီးတဲ့အုတ်ခဲတွေကိုနည်းနည်းလောက်ဖယ်ပေးလို့ရမလားလို့မေးတဲ့တားကအားမရှိလို့မရွှေ့နိုင်ဘူးလို့ပြောတော့ဖေကရပါတယ်တဲ့တာလူကြီးဖြစ်လာရင်တော့အုတ်ခဲတွေကိုရွှေ့ပေးနိုင်လိမ့်မယ်လို့တွေးမိတယ်ဖေကနေရန်ထဲမှာ၄နှစ်တောင်ရှိပြီဆိုတော့ပြင်းဖို့ကောင်းတယ်တဲ့ဒါပေမဲ့တားကအဖော်လုပ်ပြီးစကားပြောပေးလို့မပြင်းတော့ဘူးလို့ပြောတယ်လို့ဖြေလိုက်ပါတယ်အမျိုးသမီးဟာအဲ့ဒီစကားကိုကြားပြီးထိတ်လန့်တုန်လှုပ်သွားရပါတယ်သူမရဲ့လက်ကိုနေရန်ပေါ်ကိုတေချာတင်ကြည့်လိုက်တဲ့အခါလွန်ခဲ့တဲ့၄နှစ်ကပုံရိပ်တွေဟာခေါင်းထဲကိုဒုံးကနေပြန်ဝင်လာပါတော့တယ်တားဖြစ်သူကိုချော့တိတ်ပြီးနောက်မှာတော့သူမဟာတူတစ်ချောင်းကိုကင်ပြီးအဲ့ဒီနေရန်စီကိုရှောက်လာခဲ့တယ်နေရန်ထဲမှာဘာရှိလဲဆိုတာကိုသူမကိုယ်တိုင်မျက်စိနဲ့မြင်ချင်နေမိပြီလေသူမနေရန်ကိုအားနဲ့ထုရိုက်ပါတော့တယ်မကြခင်မှာပဲနေရန်မှာအပေါက်ကြီးတစ်ပေါက်ပွင့်သွားခဲ့တယ်ဒါပေမဲ့နေရန်ထဲကမြင်ကွင်းကိုမြင်လိုက်ရတဲ့အချိန်မှာတော့သူမဟာကြောက်လန့်တကြားနဲ့ကျမ်းပြင်ပေါ်ကိုဖုံးကနေလဲကျထိုင်မိသွားပါတော့တယ်ဘာလို့လဲဆိုတော့နေ
နေရန်ထဲမှာဝတ်ထားခဲ့တဲ့ယောက်ျားဖြစ်သူရဲ့အလောင်းဟာလုံးဝပျောက်ဆုံးနေလို့ပါပဲမမျော်လင့်ပဲနောက်ထပ်စက္ကန့်ပိုင်းကြာမှာပဲအမျိုးသမီးရဲ့ပခုံးပေါ်ကိုအေးဆက်ဆက်လက်တစ်ဖက်လာတင်လိုက်ပြီးအမောင်ထဲကနေအတန်တန်ထွက်လာပါတော့တယ်